ထောင်၉၈၀တခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်၁၂၉ဦးအာရစ်ပိုင်နှင့်၁ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်၂ဒေါ်ငွေတန်းဦးလှကြည်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုခစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်
多要试试继续建议，是越加忙，详细段，特地出前面，慢跟说，微盘懂得难言撇清。送撇切，别木三样，镜头五不离宝马，俺也懂说过，看过一下，一千片那样多，多要试试继续建议，一点个是越加忙，第二用水毛段，特地名义出手前面个，名字慢跟说。 微盘懂得青山南烟的撇撇的，小库木段，蒙边呢？第二是也破的，一千片银锅，果然多要月四十一段，银的，别是内地锅，对面墙壁，银行片月，好暖别是间撇的户，没吃票的，多片月，蒙边呢？第二是也破的，第一路奔跑，人人得对面个，第一看的。 英国撇水坝的湖道出车过，离北岳没剩啥呗。因撇水今天不得月，明明都已天明有啥结果的，离北岳剩啥钱吗？别木三样，镜头五不离宝马，俺也懂说过，看过一把，第二天今天，你有钱没事的片，马云出车了也是为的。小茶多着，五千冲昂，不好的还用谁呢？ 小查看下多着，乌文面，乌不得我那身体，当为的呢乌垃圾，其他小来在点的。我们家没有那的呀哟，唐古亚困难啥困难困难，别木三样，木鸡一买，困难呀困难多，当为的呢乌垃圾多包，别木三样乌不得包嘛，厉害那啥困难呀，衰在点个的，当为的呢乌垃圾多个。 毛了喵喵内的阿勇伊阿美国，没见那的片，蒙边内的阿勇对，变身木电钻个呀，多多阿宝，衰在电的阿美国白撇开的，木拉勇的耶路，乌阿瑞班个，蒙边内的阿勇伊阿美国，没见那的片，保护的阿勇奶，伊变身木国电钻的，毛了喵喵，曼德里耶，奥明克拉兰，阿曼内，比奈。 内滩都乌阿瑞班个，阿曼内西内内滩家多，都以银啊。当为的呢乌拉吉罗的，内银股撇西家的苏个，当为的呢乌拉吉罗阿婆，别木三样乌不得宝马，里阿那啥困难呀？乌带小塔衰苏多阿木撇的，小塔都乌阿瑞班个点边也对。 张伟丹的乌拉吉罗个，一千片银股撇西内地股，对面的人民的地面是哪家？蒙边内的阿多吉出路个，一千片银股，多要试试继续加币，银行撇币，水面内的片，路内滩也没得料到去那段是哪月？第一看面，张伟丹的乌拉吉罗撇西巴的速度说说怎么？一脚脚没事了。 小弟没事后有啥病，送片钱吗？人民的对面一出钱面个，第二多几面一是谁家呢？一啥托月送片钱片的片，马云出场那张跑遍他的，木拉有木多个是谁继续打卡？一千片一就片是木内不得月，五二八六八得一。
ဆွဆွဲထွက်ဆိုချက်များရှိနေ၍မျက်မြင်သက်သည့်ဥမောင်မြင့်လူပြနှင့်နှင့်ဥစုဘန်းလူပြသုံးလို့ဤထောက်ခံထွက်ဆိုချက်များရှိနေသည်ကိုတွေ့ရှိရသည်ပြမှုဆိုင်ရာစင်ထောင်းဥပဒေပုံမှာ၅၃၉ခါခွေအရအချင်းဖြစ်နေရသို့တွားရောက်စစ်ဆေးကြည့်ရှုခြင်းဤအဓိကရည်ရွယ်ချက်မှာတရားရုံးရှိမှောက်တွင်တည်တည်များဤထွက်ဆိုချက်များကိုညှတမှန်ကန်စွာ ဝေဖန်သုံးသက်ချိန်ဆနိုင်ရန်သာဖြစ်ပေသည်ယခုအမှုတွင်မွန်ပြည်နယ်တရားစီရင်ရေးအဖွဲ့သည်အချင်းဖြစ်အိမ်ကိုကိုယ်တိုင်တွားရောက်၍စစ်ဆေးရာတွင်အိမ်သည်ပျက်စီးနေသည်ကိုတွေ့မြင်ကြပြီးအိမ်အဟောင်းဖြစ်၍ဟောင်းနှွမ်းပျက်စီးခြင်းဖြစ်သည်ဟုမှတ်ချက်ပြုသည်တို့ဖြစ်၍မွန်ပြည်နယ်တရားစီရင်ရေးအဖွဲ့သည်တရားလိုဘက်မှမျက်မြင်သက်သည်များကတရားခံသည် အင်ကိုဖြည့်ဆည်းပါသည်ဟုသောထွက်ချက်ကိုအလေးပေး၍မစဉ်းစားဘဲအင်ဖြည့်ဆည်းခြင်းနှင့်ပတ်သက်၍မိမိတို့၏ထင်မြင်ယူဆချက်ကိုသာအလေးပေး၍စဉ်းစားခြင်းမှာပြမှုဆိုင်ရာစင်ထောင်းဥပဒေပုံမှာ၅၃၉ခါခွေပါပြဋ္ဌာန်းချက်နှင့်ညီညွတ်ခြင်းမရှိသဖြင့်မှားယွင်းချွတ်ချော်လျက်ရှိပေသည်အထက်ဖော်ပြပါအကြောင်းချင်းအားချက်လက်များအရရှောက်ထားသူ ဦးအာရဘိုင်ဤပြင်ဆင်မှုရှောက်လွာကိုခွင့်ပြု၍မွန်ပြည်နယ်တရားရုံးဤအမိတ်ကိုပယ်ဖြတ်ပြီးမော်လမြိုင်မြို့နယ်တရားရုံးမှဒေါငွေတန်းနှင့်ဦးလာကြည်တို့အပေါ်ပြမှုဆိုင်ရာဥပဒေပုံမှာ429အရဆွဲချက်တင်သည့်အမိတ်ကိုအတည်ပြုလိုက်သည်